အားလုံးမင်္ဂလာပါရှင်ဘယူတီဘိုင်နေကြီးဖေ့ချ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့နေကြီးကစကင်ခဲနဲ့ပတ်သက်ပြီးတော့နေကြီးဒီညနှာအရေးပြားဆိုင်ရာအလှပတစ်ခုတည်းအတွက်တည်းမဟုတ်ဘူးပေါ့နော်အဲဒီအသားရေလှပဖို့အသားရေဆုပ်ပြေးဖို့အတွက်လည်းနေကြီးပုံမှန်လုပ်ဖြစ်နေကြအကြောင်းအရာလေးတွေပြီးတော့တကယ်လို့ကိုယ်အသားရေကနေလောင်သွားတာတို့ကအသားရေကညှင်းနွမ်းနေတာတို့အမဲဆက်တွေရှိန
ကျန်နေနေရာကိုချောင်းမွေးခြင်းတဲ့သူတွေအတွက်ဆိုလို့ရှင်တော့ဒီဗီဒီယိုလေးကအရန်ထောက်ကူပြမယ်လို့နေကြီးထင်ပါတယ်အဲဆိုလို့ရှင်နေကြီးဒီဗီဒီယိုလေးကိုဆက်လက်ကြည့်ရှုလိုက်ရအောင်နော်အာနေကြီးပုံမှန်ပေါ့နော်အာနေကြီးအသားရေကိုထိမ့်သိမ့်တဲ့သူတွေမှာပါတယ်အာထိမ့်သိမ့်တဲ့နေရာမှာဆိုလို့ရှင်နေကြီးပုံမှန်ရှာဝါကြောင်နဲ့နေကြီးချိုးရနေကြီးဘော်ဒီစကရပ်တွေတုံးတယ်ဒါအပြင်ပိုင
ပိုပြီးတော့ဖတ်ဖြစ်တယ်အဲနောက်တစ်ခုဒီနေ့ဆိုလို့ရှင်လဲဒီခဏကိုအပြင်ဘက်တွေမဟုတ်ဖဲနဲ့ကိုယ့်ရဲ့အတွင်းဘက်ဆိုင်ရာမှာဆိုလို့ရှင်လဲဒီအသားရေကိုဖြူဖို့အသားရေကိုချောမွေးဖို့ treatment ပြန်လုပ်ဖို့အတွက်နေကြီးစားရဲ့အသားတောက်လေးလည်းအများကြီးရှိတယ်ဒါလေးကိုနေကြီးကအခုချိန်နဲ့ပတ်သက်ကြည့်အားလုံးနဲ့နေကြီးအရင်ဆုံးဝင်ပြပေးချင်ပါတယ် ကျွန်မအစုံအနေနဲ့ကတော့နေကြီးရဲ့တနေ့တာဘော်ဒီကဲကတော့ရှင်းပါတယ်။ဒီကျွန်မနဲ့တကြိမ်ရေချိုးရဲ့ညနေပြန်လာလို့ရှိတယ်ပြန်လာလို့ရှင်ရေချိုးရဲ့ရေချိုးလို့ရှင်ပုံမှန်တော့နေကြီးရှာဝါဂျယ်နဲ့အဲခန္ဓာကိုယ်တစ်ခုလုံးကိုနေကြီးကိုလက်တန့်စင်နေပေါ့နော်။ကိုလက်တန့်စင်တဲ့အခါမှာဆိုလို့ရှင်လဲနေကြီးဒီရှာဝါဂျယ်တွေကိုကိုယ့်ကိုလက်နဲ့ဒီဆက်ပြာနဲ့ပုတ်တာမျိုးမဟုတ်
ဘတ်ကျန်းလိုမျိုးအကျန်းစာနေညို့တိုက်တယ်ဒါမျိုးတိုက်ခြင်းအပြင်ကိုကကိုနေ့စဉ်ကိုရဲ့ခန္ဓာကို exfoliate လုပ်တာနဲ့အတူတူပဲပေါ့နော်အဲ့ဒါပြီးလို့ရှိရင်တော့နေကြတပတ်ကိုနှစ်ခါကနေသုံးခါလောက်နေကြ body scrub လုပ်တယ် body scrub ကိုကနေကြနည်းနည်းစားဒီ soap ပါရဲ့ဟာနည်းနည်းကျန်းတဲ့ဟာမျိုးနေကြလုပ်တယ်ဒါမျိုးကိုတကူလုံးမလုပ်နိုင်လို့ရှိရင်တော့ညို့ဒီပေါင်ကြံနေဒီချိုင်းနေတထောင်နေဒူးရဲ့ဆိုလို့ရှိရင်တီချာလေး scrub လုပ်ဖြစ်တယ်ဒီလို scrub လုပ်ခြင်းအပြင်အသားကြီးကဒီ dead cells ကြီးမရှိတော့တာဖြစ်တဲ့အတွက်တိတိတတတော်လည်းဖြူဖွေးလာတယ်တိတိတတတော်လည်းအသားကြီးကပုံပြီး smooth ဖြစ်လာတယ်ဒါရောနေကြပုံမှန်ရေချိုးလို့ရှိရင်လုပ်ဖြစ်တဲ့အဲကိစ္စလေးပေါ့နော်အဲအခုနောက်ပိုင်းဒီ beauty blogger လုပ်ပြီးမှတစ်နှစ်နှစ်နှစ်တွင်းမှာရောနေကြဒီရေချိုးပြီးလို့ရှိရင်အမြဲ body လို့ရှိရင်အမြဲပုံမှန်ကိုလိမ့်ဖြစ်တယ်အာ body lotion လိမ့်လို့ရှင့်လဲနေကြီးအမြဲနေကြီးလိမ့်နဲ့ပစ္စည်းကိုနေကြီး review ပေးနေကြဖြစ်တဲ့အတွက်နေကြီး chilies တရားတော့မစိမ့်လို့နေကြီးထင်ပါတယ် lotion လိမ့်လို့ရှင့်နေကြီးတို့ကိုလုံးလိမ့်တာမဟုတ်ဘူးလေ။ဘယ်ပေါင်နေချောက်တွေပဲလိမ့်တဲ့ခါမျိုးမှာဆိုလို့ရှင့်အသားကြီးမညီရဲအသားကြီးတချို့နေရာ6တွေ့ရဲတချို့နေရာဆူဆူတားဖြစ်တတ်တယ်။ဒါကြောင့် body lotion လိမ့်လို့ရှင့်လဲအချိန်လေးတေချာပေးပြီးတော့တို့ကိုလုံးနှစ်နှစ်ဆက်ဆက်လေးဖြစ်အောင်လိမ့်ပေးဖို့အရင်ရည်ကြီးရဲ။ဒါတော့နေကြီးပုံမှန်လုပ်နေကြပါတော့နော်။သားတော့ကကျတော့ balance diet လို့ပြောကြတယ် balance diet ဆိုတော့ဒါတင်းတင်းလျောက်ပတ်တဲ့အစားအစာအဒီအသားဆိုဘယ်လောက် percentage ဒီ US ဆိုဘယ်လောက် percentage ဒီလိုမျိုးခွဲပြီးအမြင်တက်ဆိုဘယ်လောက်စားရမလဲဆိုပြီးဒီလိုခွဲထားတဲ့ balance diet ပေါ့နော်နေကြီးကိုရလည်းဝင်ခံပါရနေကြအဲ့လောက်ကြီး balance diet ကိုစားနိုင်တဲ့သူမဟုတ်ဘူးဒါပေမဲ့အခုလောလောဆယ်မှာဆိုလို့ရှိရင်တော့အကာဘိုဟိုက်ဒရိတ်တွေဖြစ်တဲ့မြန်မာရဲ့အရင်ကြိုက်တဲ့နေကြီးတမင်းတို့အာလူးတို့ဒီအစီနှစ်တွေကနေကြီးရှော့စားရယ်ရှော့စားပြီးတော့ဒီအသားနဲ့အသီးရွက်ကိုပို့ပြီးစားရယ်ဘာဖြစ်လို့ဆိုတော့ဒီလိုမျိုးအသားမှာဆိုလို့ရှိရင်ကိုယ့်ရဲ့နေ့စဉ်ခန္ဓာကိုယ်အတွက်လိုအပ်တဲ့ energy တက်ကိုလည်းအများကြီးပေးနိုင်တယ်ကိုယ့်ရဲ့ခန္ဓာကိုယ်အတွက် muscle ကိုလည်းကောင်းတယ်vegetables ကြီးဆိုလို့ရှိရင်လည်းတွေမှာ antioxidants တွေပါတယ်ပြီးတော့အမြင်တက်တွေပါဝင်တာဖြစ်တဲ့အတွက်တချို့ကြလည်းအဆက်အယံကြိုက်တယ်ဒါကြောင့်အဆက်အယံစားတဲ့အချိန်မှာ watch channel မျိုးတွေပေါက်နိုင်တယ်အငံအယံစားလို့ရှိရင်လည်းသူ့ရဲ့ side effects တွေရှိတယ်ဒါမျိုးပဲပေါ့နော်အဲကြောင့်ကိုကဒီလိုမျိုးအဆက်တွေအချို့ရအယံကြိုက်တဲ့သူဆိုလို့ရှိရင်တော့တနည်းကိုရေပုံမှန်လေးတောက်ပေးဖို့လည်းနေကြအမြင်မှားခြင်းပါတယ်နောက်တစ်ချက်အနေနဲ့ကတော့ဒါကတော့အသီးအနှံကြိုက်တဲ့သူတွေတွက်ဆိုလို့ရှိရင်တော့အဆင်ပြေမှာပေါ့နော်ဒီကြိုက်ဆိုလို့ရှိရင်လည်းနေကြအသီးနှံအယံကြိုက်အထူးသဖြင့်နေကြဒီပန်းသီးပေါ့နော်ဒါကတော့တနည်းကိုပန်းသီးတစ်လုံးစားလို့ရှိရင်ဆရာဝန်တော်တွေ့ဆရာမလိုဘူးဆိုတဲ့ဆိုယူစကားလည်းရှိသလိုပဲဒီနေ့ကျပန်းသီးမှာကျတော့ antioxidants တွေအများကြီးပါတယ်ဒီလိုမျိုး antioxidants တွေပါဝင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့အသားရည်ကိုအကြည်လင်စေရယ်ချုံ့မွစေရယ်ပြီးလို့ရှင်ကိုယ့်ရဲ့အသားရည် collagen ထွက်မှုကိုလည်းအလုံးစော်ပေးရဖြစ်တဲ့အတွက်ဒါတဘာဝကိုယ့်ရဲ့ခန္ဓာကိုယ်ရဲ့ဇီဝကံမဖြစ်စေအောင်ထောက်ကူဖြစ်နေရဖြစ်တဲ့အတွက်ဒါမျိုးအသီးနှံတွေလည်းပို့ပြီးတော့စားသင့်တယ်နောက်တစ်ခုကကျတော့နေကျတင်မောသီးပေါ့နော်တင်မောသီးမှာဆိုလို့ရှင်သူ့ရဲ့တင်မောသီးတက်တဲ့မှာတခြားအသီးနှံတွေမှာမပါဝင်တဲ့တက်တစ်မျိုးရှိတယ်ဒီတက်တစ်မျိုးကကြာတာခနာကိုကိုသူကအာဖြူဖွေးစေရဲ့ကြည်လင်စေရဲ့တက်တွေရှိတယ်ခင်းချင်းဒီပေါ့နော်အသီးနှံတွေမှာဆိုလို့ရှိရင်ဒီမှာခင်းချင်းဒီကိုစားပေးခြင်းအပြင်လည်းခင်းချင်းဒီကကြာနေဒီမိန်းကလေးကမျက်နှာမှာတော့ဒီခင်းချင်းဒီကိုအစိမ့်လိုက်ကတ်ကြရပေါ့နော်ဘာလို့ကတ်ကြလဲဆိုတော့သူတို့ရဲ့မှာဒီမျက်နှာမှာရှိတဲ့အမဲဆက်တွေတင်းနေတို့ပျောက်နိုင်နေဆိုတာအနိဒင်နေပါဖြစ်တဲ့အတွက်ဒီမျိုးခင်းချင်းဒီကိုကစားသုံးခြင်းအပြင်လည်းကိုယ့်ရဲ့ခနာကိုမှာရှိတဲ့အမဲဆက်တွေတင်းနေတွေကိုဒါတိတိတတတော်ရောနေစေတဲ့အစွမ်းတက်တွေရှိတယ်
အာနောက်တစ်ခုဆိုလို့ရှိရင်လည်းဒါနွားနို့မှာဆိုလို့ရှိရင်လည်းဒီကျွန်လက်တဲ့အက်ဆစ်တွေပါဝင်တယ်ဒီလိုမျိုးပါဝင်ခြင်းအဖြစ်အသားရေကိုမွိုက်ချရိုက်ဇာဓာတ်ပေးတယ်ဆိုရဲအလိုမျိုးအဆွမ်းသက်တည်လည်းရှိရဖြစ်တဲ့အတွက်ဒီလိုမျိုးအသားရေဆုပ်ပြေဖို့လှပဖို့ကြည်လင်ဖို့ဆိုတာကအဖက်ဖက်ကနေပြီးတော့ကိုယ့်ကကိုယ်ပူပူရောက်ကူးဆိုက်ရပါတော့ဒီလိုမျိုးအစားအသောက်တွေလုပ်မယ်
အဲ့လိုမှမဟုတ်ဘူးကိုကနေကြီးအရင်တော့မတီးခဲ့လို့ကိုကတော့နေတွေလောင်ခံပြီးတော့အသားရေမညီရည်ဖြစ်နေပြီးလို့ရှိရင်ဒီလိုမျိုးဂျိုင်းကြရည်ဒီလိုမျိုးဒူးတွေတောင်စစ်တွေမှာတော့ဒီ dry patch တွေဖြစ်နေပြီး dry patch ဆိုတာဒီနေကျူအသားရေခြောက်လို့ဒီနားမှာဟိုကြည့်လိုက်လို့ရှိရင်ဖြူဖြူရည်ဖြစ်နေရလေအဲ့လိုမျိုးရည်ဖြစ်နေပြီးဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့နေကြီးမှာဒီ body booster တမျိုးရှိရယ်ဒီ body booster ကနေကြဒီဟာတော့ဒီ snail white ရဲ့ဒီ Namulife ရဲ့ body booster ပါအဲနေကြဒါကိုဘာလို့စမ်းသုံးကြည့်မိလဲဆိုတော့နေကြီးအရင်တစ်ခေါက်ကလွန်ခဲ့တဲ့တစ်လောက်ကfacial wash ကိုနေကြည့် review ပေးတဲ့တော့အနေကျအဲ့ဒါစပြီးသုံးကြည့်နေရပါတော့အဓိကအနေကျဒီ snail white မှာပါတယ်ဒီ snail serum ဒီခရုရဲ့အစီကိုနေကျဒီမျက်နှာမှာစပြီးသုံးကြည့်တဲ့အချိန်မှာတော်တော်လေးနေကြည့်မျက်နှာအသားရေဖြူလာဖြစ်တဲ့တော့အနေကျကဲမျက်နှာအောင်နေကြည့်ဆန်းရဆိုလို့ရှင်နေကြည့် body ကတော့မဆန်းရစရာအကြောင်းမရှိဘူးဆိုပြီးနေကြည့်ဒီ body booster ကိုစသုံးကြည့်တဲ့အချိန်မှာအထူးသဖြင့်နေကြည့်ရဲ့ဒီလိုမျိုးတဒောင်နေပေါ့နော်တဒောင်နေဒူးရင်မှာဆိုလို့ရှင်တကယ်ကို dry patch တွေမရှိတော့နေကြည့်ရတဲ့အတူအခုကဆောင်းရင်းဆောင်းရင်းလို့သာပြောတာဒီဆောင်းရင်းဆိုပြီးနေကြည့်မှာကအသားရေအရန်ခြောက်တယ်ဒီလေကအသားရေအရန်ခြောက်စရာဖြစ်တဲ့အတွက်အထူးသဖြင့်နှက်ခမ်းနေဆို6လာပြီးဒီလက်တွေတဒောင်နေဆိုလို့ရှင်6လာပြီးဒါကြောင့်စကတ်တွေပါဘူးလို့ရှင်ခုမှအမြဲကိုဒူးကိုကိုပြန်ကြည့်နေဟဲ့အဖြူ dry patch တွေရှိနေလာပေါ့နော်နောက်တစ်ခုကကြာရနေကြဒီကန်းချေပါတွားထားဖြစ်တဲ့အတွက်နေကြဒီလေဘင်းလေဒီလေဘင်းဒီအနောက်တင်တဲ့ဒီအသားရေနဲ့မတူညီရဖြစ်လာဖြစ်တဲ့အတွက်နေကြဒါလေးတွေအတွက်နေကြဒီ snail white namulife ရဲ့ဒီ body booster နေကြသုံးကြည့်တဲ့အချိန်မှာနေကြတော်တော်လေးကြိုက်တယ်ပြီးတော့ကိုယ်တိုင်က body lotion ကိုပဲလိမ့်နေတဲ့သူတယောက်ဖြစ်တဲ့အတွက် body booster ဆိုတာဘာလို့လဲနေကြသိချင်တယ်ဒါကြောင့်နေကြ body booster ကိုနေကြအခုတုံးကြည့်နေရင်းနဲ့နေကြီးတိတိတတ result တွေ့တာဖြစ်တဲ့အတွက်တကယ်လို့ကိုယ်မှာဒီလိုမျိုးနီလောင်ွက်တွေရှိရဲအမဲဆက်တွေဖြစ်နေရဲအာဘယ်လိုရှင်ဒီလိုမျိုးကိုယ့်ရဲ့အသားရေကတစ်ခုလုံးကညီညာညာချောချောမွေ့မွေ့ဖြစ်နေပဲနဲ့တချို့နေရာအရင်ကျန်းလိုက်နေရမျိုးရှိရဲဆိုလို့ရှင်တော့ဒီကြဒီ snail white ရဲ့ဒီ body booster လေးကိုနေကြ recommend ပေးချင်ပါတယ်အခုနေကြီးဒီ body booster ကိုတုံးကြည့်တဲ့အချိန်မှာတော့သူကကြည့်လိုက်လို့ရှင်ဒါတော့900 ml ဘူးပေါ့နော် booster ရဲ့ဒီ texture ဘာလဲဆောင်းနေကြီးမသိခဲ့ဘူးအာ lotion မလိမ့်ရင်လိမ့်ရမှာလား lotion ပြီးရင်လိမ့်ရမှာလား lotion နဲ့ဒူလာထားယူနေကြီးမသိခဲ့ဘူးဒါပေမဲ့နေကြီးတေးချာလေး research လုပ်ကြည့်တဲ့အချိန်မှာနေကြီးဒီ snail white ရဲ့ body booster ကြောင့်နေကြီးနားလည်တော့လေးရှိလာပြီအဲ့လိုနေကြ sharing လုပ်ပေးချင်ပါတယ်အဲ့ဒီ snail white ကဒီ namulife ရဲ့ဒီ body booster ကနေကြအထင်မှားတာ serum type ပါအဲ့တော့ဖွင့်လိုက်လို့ရှင်နေကြပုံမှန် lotion type လိုမျိုးပဲသူ့မှာ pump လေးပါတယ်ဒါတော့နေကြသုံးနေကြဘူးလေးဖြစ်တဲ့အတွက်နည်းနည်းလေးညစ်ပတ်နေတော့လေ sorry ပါလို့အဲ့တော့သူကတော့ဒီထိပ်မှာ pump လေးပါတယ်ပြီးလို့ရှင်ဒါ900 ml ဘူးပါဖြစ်တဲ့အတွက်ဒီကောင်ကသုံးပါလေသုံးပါလေနှစ်လသုံးလလောက်ကိုနေရညရောတကိုယ်လုံးလိန်ကျိတ်တလောက်လိန်နေကြဆိုဒါတော်တော်လေးနေရတပွက်လောက်တောင်မရောက်သေးဘူးတော်တော်လေးသုံးလို့အဆင်ပြေရေပေါ့နော်ပြီးတော့သူက lotion လိုမျိုးပြည့်ပြည့်ကြီးမဟုတ်ဘူးရှင့်အာပြည့်ပြည့်ကြီးမဟုတ်ဘူးဆိုတော့သူက serum type ပေါ့နော် serum type ဆိုတော့ညီကြည့်ပြီးလို့ရှင့်တော့အနီးကပ်ပြပါမယ်သူကကြည့်လိုက်လို့ရှင့်တော့ညီကျဒီလိုမျိုးအဖြူရအောင်မဲလာတယ်ဒါပေမဲ့သူက serum type ဖြစ်တဲ့အတွက်အရင် lightweight ဖြစ်တယ် lightweight ဖြစ်တဲ့အတွက်ညီကျ lotion ထက်ကိုပို့ပြီးတော့သူကအရေးကကျဲတယ်အရေးကျဲဆိုပေမဲ့လည်းသူကရေလိုပြီးတော့မဟုတ်ဘူးပေါ့နော်သူကအဓိကအရေးနည်းနည်းကျဲရဖြစ်တဲ့အတွက်စိတ်ဝင်မှုအားတော့ဒီ lotion ပုံမှန် lotion တွေထက်အများကြီးသူကတော့ထိရောက်မှုလည်းရှိရဲ့အထဲအသားအတွင်းပိုင်းထိလည်းပို့ပြီးတော့စိတ်ဝင်နိုင်တဲ့အားရှိရပါတော့သူရဲ့အနံ့ကဘယ်လိုပြောရမလဲဆိုတော့လေနည်းနည်းလေးဟိုစီဟာဘောနဲ့လေးနည်းနည်းလေးရတယ်ဒါပေမဲ့အနံ့ပြင်းပြင်းမဟုတ်ဘူးအဲ့နေကျလိန်လိုက်လို့ရှင်လေ तू ကလက်ပေါ်မှာဒီလက်ကြီးပေါ်မှာချွတ်ချွဲတွေဖြစ်မနေဘူးပြပြကြီးတွေဖြစ်မနေဘူးလိန်လို့လိန်ထားမှမသိအောင်တော်တော်လေး तू ဆက်ဝင်မှုအားရန်ကောင်းတယ်အဲ့တော့ဒီနေကျဒီ snail white ရဲ့ဒီ body booster မှာဆိုလို့ရှင်အဓိကနေကြီးတွေ့ရတဲ့ ingredients ကနှစ်ခုရှိရယ် तू ကဒီ astaxanthin ဆိုရဲ့ ingredient ပြီးတော့ဒီ ceramide ဆိုရဲ့ဒီ ingredients နှစ်ခုပေါ့နော်ဒီ astaxanthin ကကြာတော့ပါလဲဆိုတော့နေကျတော့အထက်ကအသားရေကိုကြည်လင်းအောင်လုပ်ပေးရပြီးလို့ရှင်နေကျအသားရေကိုပို့ပြီးတော့နှုတ်ပြိုစေအောင်ပြီးလို့ရှင်အသားကိုပို့ပြီးတော့ tightening ဖြစ်စေ tightening ဖြစ်စေ firm ဖြစ်စေချင်တာပေါ့เนาะဒါမျိုးကိုအထက်ကပို့ပြီးလုပ်ပေးရ antioxidant ပါဝင်တယ်ဒါမျိုးက lotion တော်တော်များများမှာမတွေ့ပြဘူးပေါ့เนาะနောက်တစ်ခုကကြာတော့ဒီ ceramide ဆိုလို့ရှင်လည်းအတူတူပဲဒီ ceramide ကကြာတော့သူက moisturizer တက်ပေးရအပြင်အသားရေအထက်က firming နဲ့အထက်ကနောက်တစ်ခုကကြာ treatment ပြန်ပေးရပေါ့เนาะဒီနှစ်ခုရဲ့အကျိုးအာနိသင်နေတဲ့ဒီ body booster ကတော်တော်လေးနာမည်ရသွားလို့နေကြီးချင်တယ်ပြီးတော့ဒီ body booster နောက်တစ်ခုကဘာကောင်းလဲရလဲဆိုနေကြီးခုနပြောသူပဲအသားရေခြောက်တဲ့နေရာကိုတေချာလေးလိမ့်ကြည့်လိုက်နေစဉ်လိမ့်ပြီးတပတ်လောက်နေလို့ရှင်တိတိတတအသားရေပို့ပြီးတော့ချောမွေ့လာရဲပြီးတော့အသားရေညီ
ညီလာတော့လည်းတွေ့ရတယ်ဒါလည်းတော်တော်လေးရမ်းကြိုက်တယ်ညီချင်းအခုကင်နိုင်ဘူကတော့ဒါဖျားနဲ့တရားနဲ့ပေါ့နော်ညီချင်းအခုကင်နိုင်ဘူကတော့ဒါ900မီလီမီတာပါဒါကတော့2,000-3,000ကျပ်နဲ့ဒီဂျိုဒီစနေးဝှိုက်ကောင်တာကြီးမှာမြန်မာနိုင်ငံမှာဆိုကောင်တာကြီးအများကြီးဖြစ်နေပြီဒီစနေးဝှိုက်ကောင်တာကြီးတရားဝင်တင်သွင်းရောက်ဆိုင်နေရမှာဝယ်လို့ရပါတယ်ညီချင်းအများကြီးပြောရဲသူတို့မှာဒီမှာ Namu Life ဆိုပြီးတော့ဒီ scratch area လေးရှိရဲအဓိကဒါကဘာလဲဆိုတော့ဒါပစ္စည်းစစ်မှန်ခြင်းဖြစ်ကြောင်းပြတာညီချင်းဒီမှာပါတဲ့ဒီ QR code ကလေးကိုဖတ်ရမယ်ပြီးလို့ရှင့်ဖတ်ပြီးလို့ရှင့်ရင်ညီဒီနေရာကို scratch ကိုညီချင်းချစ်လိုက်ရမှာပေါ့နော်ညီကြတော့မချစ်ဖြစ်ဘူးဘာလို့လဲဆိုတော့ဒါကညီကြတရားဝင်ရောင်းတဲ့ဆိုင်ရပဲညီကြဝယ်လာတော့တိတ်မလို့ဖြစ်ဘူးကွာ SPF 5ပစ္စည်းပဲတုံးနေတဲ့သူ SPF 30လောက်ပါလိုချင်တယ်ဆိုလို့ရှိရင်လေဒီ snake white မှာ 300ml ဘူးသေးလေးရှိအဲ့ဆိုလို့ရှိရင်သူကဒီမှာ SPF ပါဝင်နေလို့ရေးထားတယ်အဲ့ဆိုလို့ရှိရင်ဒီ 300ml ဒီလောက်လောက်ဘူးသေးလေးတစ်ဘူးကိုညီကြ1000ကျပ်နဲ့ဝယ်လို့ရတယ်အဲ့တော့ဒီကောင်လေးကတော့အခုကြည့်နေတဲ့တွင်မှာဒါရီ6နေတဲ့တွင်အာအသားရေမနေ့တချို့နေရာလေးမွေးချက်ချောက်ဖြစ်နေရဲကြဲနေနေရာရေးပြီးတော့အသားရေမညီတဲ့သူတွေအာအသားရေဆူဆူပြေပြေမဖြစ်ဘူးလို့ထင်နေတဲ့သူတွေတော့ဆိုလို့ရှိရင်တော့ဒါကိုယ့်ရဲ့ခန္ဓာကိုယ်အတွက် booster ကောင်းတစ်ခုလို့အတည်လို့နေကြထင်ပါရဲ့အဲ့နေကြဒါလေးကိုလည်းနေကြ review ပေးလိုက်ပါတယ်အဲ့တော့အခုကတော့ဒါ Christmas ရာသီလေးဖြစ်တဲ့ဒီဇင်ဘာလမှာနေကြတလားလုံး giveaway ပေးမယ်လို့လည်းနေကြပြောတာဖြစ်တဲ့အတွက်နေကြ giveaway season လေးလည်းပါပါတယ်အနေကြကေဘွေးနေနေရဘလို့ပေးမှာလဲဆိုတော့ဒီအာ snake white ရဲ့ body booster 900 ml ဘူးကြီးပေါ့နော်ဒီဘူးကြီးရဲ့ပြီးတော့နေကြီး review ပေးထားတဲ့နေကြီးရဲ့တော်တော်လေးတော့မြတ်ပတ်နေတဲ့ဒီ namu ဒီ jelly wash ဒီ facial wash ကိုနေကြီးဒီနှစ်ခုကိုအာနေကြီးဒီ giveaway ကိုနေကြီး900ကိုပေးဖို့နေချီစဉ်းစားထားပါတယ်။အနေကျ giveaway ကန်လူရှင်900တောင်ရှိမှာပါ။အဲ့ဒီပစ္စည်းနှစ်ခုလားနှစ်ခုလုံးကနေကြီးကိုပရိုင်းသုံးလဲသုံးနေရ review လဲပေးပြီးသားဖြစ်တဲ့အတွက်ဒီပစ္စည်းနှစ်ခုလုံးနေကြီးယုံကြည်ရဲ့ဒီခုချင်းရဲ့တွင်မှာဆိုလို့ရှိရင်လေဒါ snake white ရဲ့ပရိသတ်တွေအများကြီးရှိမှာပါ။ဘာလို့ဆိုတော့ snake white မှာတခြားကောင်းတဲ့ products တွေနေကြီးအများကြီးကြားထားရဲ့ IC marks လဲတော်တော်လေးကောင်းတယ်လို့နေကြီးကြားထားနေကြီး try တော့မ try ကြည့်ရသေးဘူး။အဲ့တော့နေကြီးကဒီ giveaway လေးကိုဝင်ပြချင်တယ်ဆိုလို့ရှိရင်တော့နေကြီးရဲ့ post မှာတိကျဖတ်ပေးပါ။ဒါပေမဲ့လက်ရှိသုံးနေတဲ့ snake white ပိုင်ရှင်တွေကိုပဲနေကြီးကပြန်ပြီးပေးချင်တယ်။ဒါကြောင့်အခုသုံးနေတဲ့ snake white သုံးနေတဲ့ user တွေထဲမှာဒီပစ္စည်းနှစ်ခုမှမဟုတ်ပါတော့။တခြားက IC marks လေးတွေကတ်တယ်။အာတခြားပစ္စည်းတွေသုံးနေတယ်၊ toner တွေသုံးနေတယ်ဆိုလို့ရှိရင်လည်းရရဲကိုသုံးနေတဲ့ပစ္စည်းလေးကိုကိုနေကြီးကိုဓာတ်ပုံလေးရိုက်ပေးပြီးတော့ comment မှာထားလိုက်လို့ရှိရင်ဒါဒီ giveaway အတွက်အရာရောက်သွားပြီပေါ့နော်။အဲ့တော့အသေးစိတ်ချက်လက်ကိုကတော့ဒီ post မှာဖတ်လို့ရပါတယ်။ဒါပေမဲ့နေကြီးကဒီ Christmas လေးဖြစ်နေတဲ့အတွက်နေကြီးကဒါ Santa Claus vibe လေးလည်းရအောင်နေကြီး giveaway ကိုနေကြီး900ကိုနေကြီးပြန်ပြီးပေးသွားမှာဖြစ်ပါတယ်။အဆလို့ရှင်နေကြီးဒီနေ့ဗီဒီယိုလေးကတော်တော်လေးလဲအာဘဟုတုတ္တရဖြစ်မယ်တော်တော်လေးလဲအာဘယ်လိုပြောမလဲအာတစ်ခုခုလဲကြံသွားမယ်လို့နေကြီးထင်ပါတယ်နောက်တစ်ခုအနေနဲ့ကတော့ဒီ snake white ရဲ့ body booster ကိုသုံးဖို့အတွက်စဉ်းစားနေတဲ့သူတွေအတွက်ဆိုလို့ရှင်လဲဒါဒီဗီဒီယိုလေးကတော်တော်လေးအာအသုံးဝင်မယ်လို့နေကြီးထင်ပါတယ်အာနေကြီးကဒါလေးသုံးနေတာနေကြီးတော်တော်လေးအဆင်ပြေဒါကြောင့်နေကြီး review လေးပေးနေတယ်နေကြီး giveaway လေးလုပ်လိုက်တယ်အဆလို့ရှင်နေကြီးတို့နောက်တစ်ပတ်တော့မဟုတ်ပါဘူးနေကြီးကခုက Wednesday နဲ့ Saturday ကိုသင်ကြီးတေချာလေးတော့တင်နေရဆိုတော့နေကြီးတို့နောက်တစ်ခေါက်ဗီဒီယိုမှာပြန်လဲဆုံတွေ့ပါဦးမယ်တတား